Okay, TBH Labs နေကြိုဆိုပါရစေဒီနေ့ကျွန်တော် showcase လုပ်ပေးမှာက Samsung ရဲ့ A53 5G ပါ So A53 5G ကနည်းနည်းလေးတော့ပြောရခက်တယ်အထူးသဖြင့်တော့မြန်မာနိုင်ငံမှာပေါ့နော်အနောက်နိုင်ငံတွေမှာကဒီဖုန်းကို mid range budget ဖုန်းအနေနဲ့သတ်မှတ်ထားတဲ့အချိန်မှာမြန်မာနိုင်ငံမှာကျတော့ तू က premium စီးရင်ဝင်နေဗျဈေးကလည်းဒါ10သိန်းဝန်းကျင်ဆိုတော့ mid range အနေနဲ့ကတော့ဈေးကြီးတယ်ဒါအသေးကြပဲSo online မှာ A53 ရဲ့ English လို့ review လုပ်ထားတဲ့ဟာတွေကိုလိုက်ကြည့်မယ်ဆိုရင်ကောင်းတာတွေကြီးပဲတွေ့ရလိမ့်မယ်ကောင်းတာတွေများတယ်ပေါ့နော်တကယ်လည်းကောင်းပါတယ်ဒါပေမဲ့နေရာဒေသပေါ်မူတည်ပြီးတော့လူတွေရဲ့အတွေးအမြင်တွေကမတူနိုင်ဘူးဆိုတော့မြန်မာနိုင်ငံအတွက်ရောဘယ်လိုနေမလဲဆိုတော့ကျွန်တော် unboxing လုပ်တဲ့အချိန်မှာစပြီးတော့သတိထားမိတာကတခြား啲ဖုန်းတွေနဲ့မတူတော့ဘူးသူကပါနေကြ silicon cover တွေတို့ charger တွေတို့မပါတော့ဘူး flagship phone တစ်လုံး packaging လိုမျိုးဗျာ packaging သေးသေးပပလေးနဲ့အလေးအလွတ်မရှိအောင်သူတို့လုပ်ပေးထားတယ်ဒါက Samsung ရဲ့ Galaxy for the Planet ထဲက program တစ်ခုအနေနဲ့ပေါ့နော်။ तू ကအသုံးမလိုတဲ့ plastic တွေကိုရှော့ချထားတယ်။တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးအတွက်သူတို့လုပ်ထားတာပေါ့။ဒါပေမဲ့ mid range မှာ charger မပါတာတော့ပြောစရာပဲ။ဒါကျွန်တော်အနေနဲ့ကတော့ mid range ပေမဲ့လည်း premium mid range level မှာ charger မပါတာကိုဘာမှမဖြစ်ဘူး။ဒါပေမဲ့လူတိုင်းကကျွန်တော်လိုမျိုးဖြစ်ချင်မှဖြစ်မယ်။ဥပမာအဖြစ်ဖုန်းတစ်လုံးကို entry level ကင်နေတဲ့သူကနေတက်လာတယ်ဆိုတဲ့သူမျိုးက Type C charger Type C adapter သူတို့စီမှာရှိချင်မှရှိလိမ့်မယ်။ပြီးတော့ဒီဖုန်းမှာပေါ့နော် screen protector တွေဘာတွေကတ်ထားတာလည်းမရှိဘူးအဲ့ဒါကိုသဘောကျတယ်ဘာလို့လဲဆိုတော့ဒီ mid range level မှာ screen protector တွေကစလာတွေကကတ်ထားတဲ့ screen protector တွေတော်တော်များများအဆုတ်တွေများတယ်ဆိုတော့ဒီဖုန်းရဲ့ design ကအရင်နှစ်က A52 နဲ့အတူတူနီးပါပဲဒီနှစ်မှာ 3.5mm jack မပါတော့ဘူးအဲ့လောက်လေးပဲကွာအနောက်ဘက်က matte material ဘေးဘက်က glossy material ပြီးတော့ဒီအနောက်ဘက်ဒီ camera module နေရာကမတိမတာလေးထွက်နေတာလေးပေါ့နော်ဟိုပြူးပြဲထွက်နေတာမျိုးမဟုတ်ဘဲနဲ့ဒီလိုလေးထွက်နေတာလေးကအဆင်ပြေတယ်သဘောကျတယ် premium ဆိုတဲ့ခံစားချက်ကိုပေးတယ်ဒီတနေရာလေး premium ဆန်တာတော့မဟုတ်ဘူးဖုန်းတစ်လုံးလုံးရဲ့ဒီ build quality နဲ့ material က mid range ထဲမှာတော်တော်ကောင်းတဲ့အထဲမှာပါတယ်တခုပဲဖုန်းကိုဒီလိုဘေးလိုက်ကြည့်လိုက်မယ်ဆိုလို့ရှိရင်တော့နည်းနည်းထူနေတာပေါ့နော်တကယ်တမ်းကဘေးဘက်ကိုသွားဒီလိုအပြားလိုက်မဟုတ်ဘဲနဲ့ tapered edge လုပ်ပေးလိုက်လို့ရှိရင်ပါတယ်လို့ထင်ရကောင်းထင်ရနိုင်တယ်ဒါပေမဲ့ဘေးလိုက်ကိုဒီလိုအပြားလိုက်ထားလိုက်တာကလည်းကန်ရတာပို့ပြီးတော့အဆင်ပြေသွားစေတယ်ပေါ့ပို့ပြီးတော့တက်တာရှိသွားစေတယ်အရင်နှစ် A52s ထက်မတိမတာလေးပိုပါတယ်ပြီးတော့အလေးချိန်က 189g ရှိတယ်ဆိုတော့အလေးချိန်အနေနဲ့ကအရင်နှစ်ကနဲ့အတူတူပဲလက်ထဲမှာကန်ရတာ premium ဖြစ်တယ်အနောက်ဘက်ကလက်ရမထင်းဘူးဖုန်းရဲ့အရှိဘက်အပေါ်ဘက်ပေါ့နော်အဲ့ဘက်ကိုကြည့်လိုက်လို့ရှိရင်သူ့မှာ earpiece အပေါက်ရည်လို့ပြောပြရလောက်စရာမပါဘူးပေါ့နော်တေးလေးလို့လောက်ထတာလေးတော့ရှိတယ်ဒါပေမဲ့မတိတာဘူးဟိုက invisible နေပါပဲပေါ့နော်ဒါပေမဲ့သူ့မှာ stereo speaker ပါတယ်ဒါသူ့ရဲ့ stereo speaker အတန်အရန်မကျယ်ပေမဲ့quality ကတော့ကောင်းတယ်ဆိုတော့ဒါကဒီ premium feeling လေးတစ်ခုကိုထပ်ပေးတယ်ပေါ့နော်ညာဘက်မှာကျွန်တော်တို့ power button ရယ် volume rocker ရယ်ပါမယ်အောက်ဘက်မှာ USB type C ရယ် speaker box ရယ် sim slot ရယ်တွေ့ရမယ်ဆိုတော့ဒီဖုန်းရဲ့တခြား mid range တွေနဲ့ကွာနေတဲ့တစ်ချက်က display Samsung ရဲ့ AMOLED ကတော့ဒီနေရာမှာပြောနေကြမလို့ဘူး S22 Ultra ကိုကင်မူးထားတဲ့သူတယောက်တောင်မှဒီဖုန်းကိုကင်ကြည့်လိုက်ရင် display ကစုံနေလို့မခံစားရဘူး brightness တွေ color တွေ contrast တွေအကုန်ကောင်းတယ်ပြီးတော့သူ့မှာunder display fingerprint လေးလည်းပါတယ်ဆိုတော့ဒီနေ့ A53 မှာတိုးတက်လာတာနောက်တစ်ချက်က battery ပေါ့နော်အရင်နှစ်ကထက်လည်းပိုပါတယ်ပိုလည်းလေးမသွားဘူးအလေးချိန်အတူတူနဲ့ 9000 mAh ဖြစ်သွားတယ်ဆိုတာမိုက်တယ်ဆိုတော့အရင်နှစ်ကထက်900 mAh ပိုများလာတာပေါ့ဆိုတော့ battery ကတော့တော်တော်လေးခံပါတယ်အဆင်ပြေတယ်တော်တော်ကောင်းတယ်သူ့ကိုအားသွင်းမယ်ဆိုလို့ရှိရင်တော့25 watt အထိပဲ fast charging လုပ်လို့ရမယ်ဒီဘိုင်းကတော့ Samsung က upgrade မလုပ်ပေးထားသေးဘူးပေါ့နော်ဒါ A53s မှာလည်းမဟုတ်ဘူးစန်ထားရမယ့် S22 Ultra မှာတော့မှ45 watt ပဲဆိုတော့ okay SoC ဒီဖုန်းမှာအားအနည်းဆုံးပိုင်းအရင်နှစ်က A52s မှာ Snapdragon 778သုံးထားတယ်ဒီနှစ်မှာကျတော့ Exynos 1280ဆိုတဲ့ chip အသစ်ကိုသုံးထားတယ်ဒီကောင်က5 nanometer ပေါ်မှာအခြေခံပြီးလုပ်ထားတာလူတော်တော်များများကလည်းဒီအချက်ကိုထောက်ပြကြတယ်ဟုတ်တယ် Exynos 1280က10သိန်းဆိုတဲ့ဈေးမှာအားတော်နေတယ် daily life မှာအရင်မသိတာဘူးဘာညာဆိုပေမဲ့လည်း10သိန်းဆိုတဲ့ဈေးမှာဒီတက်ကတော့ပိုကောင်းကိုကောင်းနေတယ်ဒါ Snapdragon 778ထက်ကတော့မနှဲသင့်ဘူးဗျာမြန်မာနိုင်ငံမှာက10သိန်းပေးမယ် game ဆောက်လို့ဘယ်ဟာအကောင်းဆုံးလဲအဲ့လိုမျိုးရွေးချယ်တတ်ကြတာအဲ့လိုရွေးမယ်ဆိုလို့ရှိရင် A53 ကဘယ်တော့မှရွေးချယ်စရာတစ်ခုဖြစ်လာမှာမဟုတ်ဘူး okay ဆိုတော့ SoC အကြောင်းဒါလောက်ပဲပေါ့နော်ကင်မရာတခြား mid range တွေထက်ပိုကောင်းတယ်ကင်မရာစုစုပေါင်း၄လုံးပါတယ်64 megapixel f1.8 ရယ်12 megapixel f2.2 ultra wide ရယ်5 megapixel f2.4 depth တစ်လုံး macro တစ်လုံးစုစုပေါင်း၄လုံးဓာတ်ပုံတွေက flagship နဲ့ machine တွေရတော့တော်တော်ကောင်းပါတယ် color တွေကတော်တော်လေး pop ဖြစ်တယ်ဆိုလို့ကျင်တာ saturation များတယ်ဗျာ low light photography မှာလည်းတခြားသော mid range တွေထက်ပိုကောင်းတယ်
အဲ့ဒါဥမာအားမရဘူးဆိုလို့ရှိရင် promote နဲ့ရိုက်လို့ရတယ် shutter speed ISO ကုန်ချိန်ပြီးတော့ရိုက်လို့ရတယ်ဒီရှေ့ဘက်က32 megapixel f2.2 selfie camera ကလည်း low light မဟုတ်ဘူးဆိုလို့ရှိရင်တော့တော်တော်ကောင်းတယ် low light မှာတော့ f2.2 ဖြစ်နေတဲ့အတွက် noise လေးတွေအနေနဲ့ထားမယ် okay ဆိုတော့ okay 10 သိန်းပေးရတယ်တခြား mid range တွေတက်ဘာပိုကောင်းမလဲအဲ့ဒီဘိုင်းပြောအောင်ပထမဦးဆုံးတခြား mid range တွေနဲ့မတူဘဲနဲ့ပိုကောင်းတာက IP67 water resistant ပါတယ် water and dust resistant ပေါ့နော်ဖုန်းကိုအေးအေးလူလူသုံးလို့ရမယ်ပြီးတော့ OS upgrade ကို4နှစ်စာ security update ကို9နှစ်စာအထိ support ပေးမယ်လို့သူတို့ဂရုပေးထားတယ်ဆိုတော့ဒါကတော့တခြား Android တွေထက်ပိုပြီးတော့ software support ကြာရမယ် software အနေနဲ့ကလည်းဒီတခြားတရုတ် brand တွေထက်စားလို့ရှိရင်ပိုပြီးတော့တစ်ဆင့်ကောင်းတယ်လို့ကျွန်တော်တို့မြင်တယ်ပေါ့နော် Google Play Services ဘာညာလက်စိတ်ပူစရာမရှိဘူးကင်မရာကောင်းတယ် display ကောင်းတယ် battery ခံတယ်တကယ်တမ်းကဒီဖုန်းကလေ10 သိန်းဆိုတဲ့ဈေးကိုကြားလိုက်လို့လူကလန့်သွားတာတကယ်ဒီလက်ပိုတက်တာအောင်လုပ်လို့ရသေးတယ်မြန်မာနိုင်ငံကိုဝင်တာက 8GB 256GB version ဆိုတော့ A53 မှာဈေးအကြီးဆုံး version တကယ်တမ်းက 6GB 128GB version ဆိုရင်အတိတ်ပဲအများကြီးပိုရှိတယ် US မှာဆိုလို့ရှိရင်ဗျာ8256နဲ့6128နဲ့က$130กว่าတယ်ဆိုတော့မြန်မာငွေနဲ့တွက်လိုက်ရင်2သိန်းခွဲလောက်ဟာတယ်ပေါ့ဆိုတော့လူတွေက A53 ကို mid range လို့သတ်မှတ်ကြတာဗျာတကယ်လည်း mid range ပါပဲသူများထက်တော့ပို premium ဖြစ်တဲ့ mid range ပေါ့ဒါပေမဲ့ဒီဈေးနဲ့ကကြတော့ဒါပြောစရာဖြစ်သွားစီတယ်ဟိုလူတွေက 8GB 256GB ဆိုတာယူလုံးဝမမြင်တော့ဘူး10သိန်းကိုပဲမြင်တော့မယ် A53 ဒါတကယ်တမ်းပေါ့နော်9သိန်းခွဲလောက်ဆိုလို့ရှိရင်အများကြီးပို့ပြီးတော့ recommend ပေးလို့အဆင်ပြေတဲ့ဖုန်းတစ်လုံးဖြစ်သွားလိမ့်မယ်တခြားနိုင်ငံမှာက flagship မဟုတ်ဘူး$1000မပေးရဘူးဆိုလို့ရှိရင် performance နှိမ့်သွားတာကိုခွင့်လွှတ်ပေးကြတယ်သူတို့စီမှာတရုတ်ဖုန်းတွေအများကြီးရွေးချယ်စရာမရှိဘူးမြန်မာနိုင်ငံမှာကတော့ကျွန်တော်မပြောနေတော့ဘူးပေါ့နော်ခင်ဗျားတို့ပဲဆုံးဖြတ်ကြည့်လိုက်ပေါ့ဆိုတော့ဒီဖုန်းတစ်လုံးနဲ့ပဲအရာရာလုပ်နေတဲ့အချိန်မှာဒါစဉ်းစားစရာဖြစ်သွားတာပေါ့ဖုန်းကိုဖုန်းလိုပဲသုံးမယ်ဆိုလို့ရှိရင်တော့ A53 ကအဆင်မပြေစရာမရှိဘူးဆိုတော့ခင်ဗျားတို့ရောဒီ A53 ကိုဘယ်လိုမြင်လဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းသွားလို့ရပါတယ် okay နောက်နေ့မှတွေ့တာပေါ့